ဒေါအောင်ဆန်းစုကြည်မှာနှလုံးယောဂအစိတ်မြင့်ယောဂနဲ့တဖုံးယောဂတွေလည်းရှိနေတယ်လို့တားဖြစ်သူ Kim Aris ကဆိုပါတယ်အဲ့ဒီယောဂတွေကိုတင့်တင့်လျှောက်ပတ်တဲ့စေကုသခွင့်တွေပေးထားရလားလို့ Kim Aris ကစွေးပုံရပါတယ်ရေဝင်အားဖြင့်ဆိုလို့ရှိရင်အဲ့ဒါလောက်ကြီးထီတော့ရုပ်မှမဟုတ်ပါဘူးကွာစေကုသခွင့်ကလေးတော့လူချင်းတူသူချင်းမျှဖြစ်အောင်လုပ်ပေးမှာပါလို့ပြောလို့ရပါတယ်ဒါပေမဲ့ဘိုးချုပ်မင်းအောင်လှိုင်ဟာရေပုံရမဟုတ်ပါဘူးဘိုးချုပ်မင်းအောင်လှိုင်ဟာမလုပ်ရဲတာဘာမှမရှိဘူးလို့ကြွေးကြော်ထားတဲ့သူပါတကယ်လဲအကုန်လုပ်ပါတယ်အဲ့ဒီလောက်ကြီးတော့မရက်ဆက်လောက်ပါဘူးလို့ထင်ရတဲ့ရက်ဆက်ကြမ်းကြုတ်မှုကြီးတွေကိုသူလုပ်ထားတာတွေရှိပါတယ်ကျူးလွန်နေပါတယ်ကလေးတငယ်တွေတက်ကြီးရွယ်တွေဖုံကြီးတွေပါမရှောင်အကုန်သိမ့်ကျုံဘုံကျဲတာဟာမကြုံစဘူးအလွန်ထုခဲ့တဲ့ရက်ဆက်ကြမ်းကြုတ်မှုကြီးတွေပါလူနှစ်ယောက်ကိုအရှင်လက်မိရှို့တပ်ဖြတ်တာဘုရလေစီပါရောမှာခေါင်းဖြတ်ပြီးတော့ခြံစည်းရိုးမှာချိတ်ခဲ့တာကလေးတွေကအစအလောင်းတောင်ရှာမရအောင်တပ်ဖြတ်ဘုံကျဲတာတွေဟာအရင်တော့တခါမှမကြားဘူးတဲ့ရက်ဆက်ကြမ်းကြုတ်မှုကြီးတွေပါအခုဘုံမင်းအွန်လိုင်းလက်ထက်ထောက်လိုင်းရဲ့စစ်ကြောရေးဟာလည်းမြမတမိုင်းမှာအစိုးဆုံးအယုတ်ဆုံးဆိုတဲ့ဘိုကင်ညွတ်လက်ထက်ထက်တောင်မှပိုဆိုးနေပါပြီစစ်ကြောရေးအတွက်မှာအမျိုးသမီးတွေကိုမရင်းကျင်တာအမျိုးသားတွေကိုလေအင်္ဂါမီးနဲ့ရှို့တာအမျိုးသားတွေကိုစအိုတဲ့ပလစ်ထိုးထည့်ပြီးတော့နှိပ်စက်တာမျိုးတွေအပါဝင်အလွန်ဆိုးရတဲ့နှိပ်စက်ညှဉ်းပန်းမှုတွေကိုလုပ်နေပါတယ်အဲ့ဒါတွေကိုစူးစီးပြီးတော့အကျဉ်းထောင်အကြောင်းကိုတိကျတင်ပြဖို့လဲစီစဉ်ထားပါတယ်ဘိုးချုပ်မင်းအောင်လှိုင်ဟာမလုပ်ရဲတာဘာမှမရှိဘူးလို့ပြောထားတယ်လို့အပြောနဲ့ညီအောင်အမှန်တကယ်ကိုရက်ဆက်ကြမ်းကြုတ်တဲ့သူပါအဲ့တော့သူ့လိုလူကဒေါအောင်ဆန်းစုကြည်ကိုစိတ်ကောင်းကုသမပေးဘူးဆိုတာမျိုးလဲမဖြစ်ဘူးလို့မပြောနိုင်တဲ့အနေအထားပါအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ပြောရေးဆိုခွင့်ရဦးမျိုးညွန့်ကလည်းဒေါအောင်ဆန်းစုကြည်ဘယ်ရောက်နေမှန်းမသိပဲတရင်အမှောင်ချခံထားရတယ်လို့ဆိုပါတယ်သမရဦးဝင်းမြင့်အတွက်သူ့အိမ်ကထောင်ဝင်စာပါဆယ်ပို့ပေးခွင့်ရနေပေမဲ့ဒေါအောင်ဆန်းစုကြည်ကိုတော့ဘယ်ရောက်နေမှန်းတောင်မသိရဘူးလို့ဆိုပါတယ်အဲ့လိုပြောဆိုဝေဖန်မှုတွေမြင့်တက်လာပြီးနောက်မှာတော့စစ်ကောင်စီကစာထုတ်ပါတယ်ဒေါအောင်ဆန်းစုကြည်ကျမကြီးကောင်းတယ်လို့ဆိုပါတယ်ခင်မရစ်ရဲ့အဲ့ဒီပြောဆိုချက်ဟာရွေးကောက်ပွဲပြက်အောင်နှောက်ယှက်နေတာသာဖြစ်တယ်လို့ဆိုပါတယ်ဒါပေမဲ့အဲ့ဒီစာတစ်စောင်ပါပဲအဲ့ဒီကြေညာချက်တစ်ခုပါပဲနေကောင်းပါတယ်လို့ပြောပေမဲ့ဓာတ်ပုံလည်းထုတ်မပြဗီဒီယိုလည်းထုတ်မပြဘယ်မှာရှိတယ်ဆိုတာကိုလည်းပြောမပြပါဘူးတရားရောက်နဲ့တွေ့ခွင့်ပေးဖို့ဆိုတာကတော့အဝေးကြီးဝေးနေပါတယ်ခက်တာကစစ်ကောင်စီပြောတဲ့စကားကိုဘယ်သူကမှလည်းမယုံပါဘူးသူတို့ကလိန်နေကြညာနေကြဆိုတော့နေကောင်းမှလည်းတခွန်းပြောလိုက်ရုံနဲ့ဘယ်သူကမှမကျေနပ်ကြပါဘူးနေကောင်းတယ်ဆိုလို့ရှိရင်လူခွေရဲနဲ့အညီထောင်ဝင်စာတွေ့ဆုံခွင့်ကလေးကိုတောင်မှဘာကြောင့်မပေးနိုင်ရတာပါလဲအဲ့ဒါလို့ပေးလိုက်ရင်သူတို့အတွက်ဘာတွေများနစ်နာသွားမှာမို့ပါလဲထောင်ဝင်စာတွေ့ခွင့်မျက်နှာမြင်ခွင့်ကလေးကိုတောင်မှမပေးတဲ့အတွက်တခုခုတော့မှားနေပြီလို့လူအများကယူဆနေကြပါတယ်မသိဘူးဆိုရင်တောင်မှကျမ်းမာရေးချွတ်ယွန်းနေလို့ဒါမှမဟုတ်တိတ်ပြီးတော့ပိန်ချုံနေလို့စသဖြင့်အကြောင်းတစ်ခုခုရှိလို့သာလုံးဝမျက်နှာမပြဘဲနဲ့ဖုံးဖိထားတာဖြစ်မှာပါဆိုတဲ့တန်တရားဟာကြီးထွားလာနေပါတယ်ဒါ့ပြင်ဘိုးမင်းအောင်လှိုင်ဟာသူတို့အကြက်အတဲအတွက်ဒေါအောင်ဆန်းစုကြည်ကိုအသုံးချတာမျိုးကိုတောင်မှလုံးလို့ရပါရဲ့နဲ့မလုပ်ပါဘူးဒါကလည်းစဉ်းစားစရာပါဘိုးချုပ်တန်းချွေဆိုလို့ရှိရင်သူ့မှာအကြက်တဲကြီးလာပြီဆိုလို့ရှိရင်ဒေါအောင်ဆန်းစုကြည်ကိုထုတ်ပြလိမ့်ရှိပါတယ်ဒေါအောင်ဆန်းစုကြည်နဲ့ဥအောင်ကြည်တွေ့တာဆိုလို့ရှိရင်ခဏပါဘာတွေများဆွေးနွေးနေပါလိမ့်ဘာတွေများသဘောတူညီချက်တွေရထားပါလိမ့်ဆိုပြီးတော့လူတွေမှာကဏ္ဍပေါင်းဆက်နှိမ့်လိုက်ကြရတာအမောပါပြီးတော့ဘာမှလည်းမဟုတ်ပါဘူးဒါပေမဲ့အပြင်မှာဖြစ်နေတဲ့နိုင်ငံရေးတင်းမာမှုကိုတော့အတန်အသင့် short ချလိုက်နိုင်တဲ့အတွက်ဗိုလ်တန်းရွှေမှာတော့တော်တော်အကျိုးရှိသွားပါတယ်အခုဗိုလ်မင်းအောင်လှိုင်ကတော့အဲ့ဒါလိုတောင်ထုတ်ပြတာမျိုးမလုပ်ပါဘူးဘာကြောင့်မလဲဖြစ်နေတာကနှစ်မျိုးရှိနေပါတယ်ပထမတစ်မျိုးကတော့ဟန်ဆောင်ပန်ဆောင်တောင်မဆွေးနွေးကြလောက်အောင်မျက်နှာတောင်မကြည့်ကြလောက်အောင်မုန်းနေလို့ပါဒုတိယတစ်မျိုးကတော့ Kim Aris စိတ်မှုတို့တခုခုဖြစ်နေလို့ပါအခုဆိုရင်ရွေးကောက်ပွဲအကျိုးကာလမှာစစ်အုပ်စုအတွက်အကြက်တဲသိပ်ကြီးမားနေပါတယ်နိုင်ငံတကာကလည်းသိပ်ကန့်ကွက်နေပါတယ်နိုင်ငံတကာကထောက်ခံတာမထောက်ခံတာအရေးမကြီးဘူးလို့ဗိုလ်ချုပ်စော်မင်းထွန်းကတောင်ထုတ်ပြောပါတယ်ဒါမျိုးစကားဆိုတာကနောက်ဆုံးစကားပါနိုင်ငံတကာကိုစီးယုံလို့ရနိုင်သေးတယ်ဆိုရင်ဒီလိုစကားမျိုးကိုမပြောပါဘူးဘလို့မှစီးယုံလို့မရတော့လို့မရတဲ့အတူမရလဲဂယုမဆိုင်ဘူးမင်းတို့ကောင်တွေကိုတယောက်မှလူမထင်ဘူးဆိုတဲ့စကားမျိုးကိုထပြောတာပါအဲ့ဒါလို့အကန်စကားတွေပြောလာပြီဆိုတာဘလို့မှစီယုံလို့မရတော့လို့ပြောတာပါ